ကာကွယ်ဝင်ကြီးဌာနအနေနဲ့2018ခုနှစ်ဧပြီလမှစက်တင်ဘာလအထိကြာကာလ6လအတွင်းအသုံးစည်းကိုပထမ6လပတ်သက်ကျပ်118ဘီလီယံကျော်ရောင်းနှုန်းတောင်းခံထားတယ်လို့ကာကွယ်ဝင်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်မြင့်နယ်ကပြောပါရယ်ဇန်နဝါရီလ16ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာကာကွယ်ဝင်ကြီးဌာနရဲ့2018ခုနှစ်ဧပြီလမှစက်တင်ဘာလအထိ6လအမျိုးသားစီမံကိန်းဥပဒေကျမ်းပါစီမံကိန်းလုပ်ငန်းတွေနဲ့2018ခုနှစ်ပြည်ထောင်စုရဲ့ဗန္နာငွေအရာသုံးဆိုင်ရာဥပဒေကျမ်းပါရောင်းငွေသုံးခုတွေနဲ့ပတ်သက်ပြီးရှင်းလင်းရမှာဗိုလ်ချုပ်မြင့်နယ်ကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်2018ခုနှစ်ဧပြီလမှစက်တင်ဘာလအထိတာမန်အသုံးစရိတ်နဲ့ငွေသုံးငွေရင်းအသုံးစရိတ်စုစုပေါင်း1334.194ဘီလီယံသုံးဆွဲဖို့ရထားပြီးရခိုင်ပြည်နယ်နှင့်ပထမ6လပတ်ထက်ကျပ် 118.395 ဘီလီယံရောင်းနှုန်းတောင်းခံထားတာဖြစ်တယ်လို့ဗိုလ်ချုပ်မြင့်နယ်ကပြောပါတယ်တာမန်သုံးစီမှခေါင်းစဉ်များအလိုက်သုံးစီတွေကတော့လာစားနေစီများ383.139 ဘီလီယံပစ္စည်းများ181.104ဘီလီယံပို့ဆောင်ရေး 10.66 ဘီလီယံအင်ဂျင်နီယာ 28.335 ဘီလီယံအထွေထွေ 83.591 ဘီလီယံစစ်စင်ရေး 2.139 ဘီလီယံစက်ရုံအလုံးရုံများ 63.384 ဘီလီယံအတိုး 2.811 ဘီလီယံတာမန်အတုံးစရိတ်စုစုပေါင်း 923.139 ဘီလီယံဖြစ်တယ်လို့ဗိုလ်ချုပ်မြင့်နယ်ကလွှတ်တော်သို့တင်ပြခဲ့ပါတယ်ငွေလုံးငွေရဲ့အတုံးစရိတ်တွေကတော့စားလို့ရဲ့အတုံးစရိတ် 105.539 ဘီလီယံစက်ပစ္စည်းအတုံးစရိတ် 905.148 ဘီလီယံအခြားအတုံးစရိတ်3.43ဘီလီယံငွေလုံးငွေရင်းအတုံးစရိတ်စုစုပေါင်း 611.389 ဘီလီယံဖြစ်ကြောင်းဗိုလ်ချုပ်မြင့်နယ်ကပြောပါရယ်ကာကွယ်ဝင်ကြီးဌာနအနေနဲ့2018ဧပြီလမှစက်တင်ဘာလအထိတာမန်အတုံးစရိတ်နဲ့ငွေလုံးငွေရင်းအတုံးစရိတ်တို့မှာ 2019-2018 ဘဏ္ဍာနှင့်ပထမ6လဘဏ္ဍာနှုန်းရှင်မှာကကျပ် 118.395 ဘီလီယံရောင်းနှုန်းတောင်းခံထားတယ်လို့ကာကွယ်ဝင်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်မြင့်နယ်ကပြောပါရယ်ကာကွယ်ဝင်ကြီးဌာနအနေနဲ့2018ခုနှစ်ဘဏ္ဍာရေးနှစ်ဧပြီလမှစက်တင်ဘာလအတွက်တာမန်ရောင်းငွေမှာ 31.68 ဘီလီယံရထားတဲ့အတွက်2016-2019ဘဏ္ဍာရေးနှစ်ပထမ6လ 2019-2018 ဘဏ္ဍာရေးနှစ်ပထမ6လတွေထက်ရောင်းငွေယွန်းနေသွားရကြောင်းယွန်းနေသွားရတဲ့အကြောင်းကတော့ပစ္စည်းများရောင်းချရမှုမှယွန်းနေရရှိခြင်းနဲ့ကာကွယ်ဆက်ယုံတွေမှယွန်းနေရရှိခြင်းတို့ဖြစ်ကြောင်းဗိုလ်ချုပ်မြင့်နယ်ကပြောပါရယ်